ဒီဘက်မှာရှိုးရှောက်ဖြစ်ပုံကတော့နင်းတရားဒီပကိုးပွဲ2019ကတည်းကရင်မစ်အီရိုမာအနေနဲ့လည်းရခဲ့တယ်ဆိုတော့ဒီကိုအမျက်သူတို့နဲ့ကအမြဲတမ်းနင်းသွေးအဲ့ဒီပွဲပြီးကတည်းကအလုပ်တွေတွေ့လောက်လာတယ်ပေါ့နော်ရှိုးပွဲတိုင်းလည်းရှောက်ဖြစ်တယ်ကိုအမျက်သူတို့လောက်တဲ့ရှိုးပွဲတိုင်းလည်းရှောက်ဖြစ်တယ်ပြီးတော့မဂဇင်းတွေလည်းကိုအမျက်သူတို့နဲ့တွေ့ရိုက်ဖြစ်တယ်ဆိုတော့ဟုတ်ဒီနေ့ကလည်းလာရောက်ရှောက်ဖြစ်တာပါရှင်ဟုတ်ဟုတ်ကဲ့ပြိုင်ပွဲအတွက်ခွဲစိတ်မှုလောက်တာတော့နင်းသွေးလေးလာကြော်သွားပြီပေါ့နော်လေးလာကြော်ပြီဆိုတော့အသားတော့တဖြည်းဖြည်းနဲ့ကျလာပါပြီခွဲစိတ်မှုလောက်လိုက်ရတဲ့အကြောင်းကလည်းဟိုနင်းသွေးကိုကိုကိုပို့ပြီးတော့ confident ပို့ချင်လို့ပေါ့နော်ဘာလို့ဆိုတော့နင်းသွေးတို့ရဲ့ပွဲက confidently beautiful လေးဖြစ်တယ်ဆိုတော့နင်းသွေးအနေနဲ့ကိုကိုကိုယုံကြည်မှုနည်းနည်းလေးရော့နေတဲ့ဟာလေးတွေကိုနင်းသွေးပြင်လိုက်တယ်ပေါ့နော် brush ကလည်းနည်းနည်းလေး flat ဖြစ်တဲ့ထဲမှာပါတယ်ဆိုတော့တကယ်အနောက်တိုင်းတူတွေကသူတို့ကstrong ဖြစ်တယ်ပေါ့နော် strong ဖြစ်တယ်ပြီးတော့ gate ကြရတယ်ဆိုတော့နင်းသွေးကသူတို့ကြားထဲမှာအရန်ပြောင်းနေမှာဆိုလို့ပေါ့နော်ဆိုတော့နှာခေါင်းကကြတော့လဲနင်းသွေးငငယ်လေးကလေးကနည်းနည်းလေးစောင်းနေရဆိုတော့နင်းသွေးနှာခေါင်းတိတ်လိုက်တယ်ပေါ့နော်ဟုတ်အလောက်ပါပဲရှင့်ဟုတ်ပါလေရှင့်ကွန်ပျူတာနည်းတယ်ဆိုတာထပ်ပေါ့နော်နင်းသွေးကဒီ flat ဖြစ်နေတာလေနည်းနည်းလေးဒီဟို miss တယောက်အနေနဲ့မဟုတ်ပဲနဲ့ဆိုတော့နင်းသွေးကိုဟိုပြင်ဖို့လည်းမရှိဘူးပေါ့နော်နင်းသွေးကျေနပ်တယ်ဒါပေမဲ့ဟို miss တယောက်ဖြစ်လာတဲ့အပေါ်မှာဟိုဆနာတော်ကပြောသလိုပေါ့ဒီအနောက်တိုင်းသူတွေကလည်း gate ရဲ့လူတွေကြီးပဲဆိုတော့နင်းသွေးစင်ပေါ်မှာတယောက်တည်းပျောက်နေမှာဆိုတာရဲ့အဲ့လိုမျိုးပေါ့ sip sip ဝတ်တဲ့အချိန်ကြလို့ရှိရင်ပို့ပြီးတော့ဒီပို့ပြီးတော့ဘယ်လိုပြောမလဲကို gate တာနည်းနည်းလေးပေါ်အလားပေါ်အောင်လို့နင်းသွေးပြန်လိုက်တာပေါ့ဟုတ်ဟုတ်ကဲ့ရှင့် body ကတော့နင်းသွေးအနေနဲ့ကဒီအရက်ပူတာလည်းပြောတယ်ပေါ့နော်ခါတုတ်တာလည်းပြောတယ်ဆိုတော့နင်းသွေးကတော့တတ်နိုင်တလောက်နင်းသွေး diet လုပ်တယ်နင်းသွေးဖက်က gym ဆော့တယ်တတ်နိုင်တလောက်ဆော့တယ်တတ်နိုင်တလောက်ဆော့ဆိုတော့ဟို gym ကလည်းဆော့တိုင်းလည်းဟိုဘယ်လိုပြောမလဲနင်းသွေးတို့ supplement တွေလည်းအများကြီးလိုတယ်နင်းသွေးလောက်ရမယ့်ဟာတွေအကုန်လုပ်တယ်ဆေးလည်းထိုးတယ်ဆေးလည်းတောက်တယ်ပြီးတော့ဘယ်လိုပြောမလဲအဒီအတွက်လိုအပ်တဲ့ဒီအစာအာဟာရဆော့တဲ့အချိန်ကြလို့ရှင်လိုအပ်တဲ့အစာအာဟာရတွေကအစာနင်းသွေးအနေနဲ့စားရတယ်ပေါ့နော်ဟုတ်ကဲ့ရှင့်နင်းသွေးရဲ့ဒီ Miss Universe ပွဲကလေဟို Thai Universe မှာမဟုတ်ဘူးပေါ့နော်တကယ်ဟိုအာရှမှာလည်း strong ဖြစ်တဲ့ power house နိုင်ငံတွေရောပြီးတော့ဒီ Europe ဘက်ကနိုင်ငံတွေကလည်းအရင် strong ဖြစ်ကြတယ်ဆိုတော့နင်းသွေးအနေနဲ့ကအကုန်လုံးကဘယ်လိုပြောမလဲနင်းသွေးဟိုနင်းသွေးကြောက်ရမယ့်တူတူကြီးပဲပေါ့နော်ဟိုဆိုတော့နင်းသွေးအနေနဲ့ကတော့အကောင်းဆုံးဒီမနက်ဖြန်လိုပြိုင်ပွဲဆိုရင်တော့မှနင်းသွေးအနေနဲ့ဒီနေ့ကတော့လှုပ်ဆင်ရရှိရလှုပ်နေရအောင်ပါပဲဟိုဘယ်လိုပြောမလဲပြပြဆုံးလာတယ်ဆိုတာကတော့ဟိုအားရကျင်နေမှုဆိုတာတော့မရှိဘူးပေါ့နော်နင်းသွေးအနေနဲ့ဒီပြိုင်ပွဲစင်ပေါ်မတိုင်ခင်ဒီနင်းသွေးလှုပ်ဆင်ရရှိတာတွေကိုဆက်လုပ်နေရအောင်ပါပဲပေါ့ဟုတ်ဘယ်လိုစိတ်နဲ့ရှင်ပြိုင်ရမလဲဆိုတော့ဒီကို organization ကလည်းကိုယုံကြည်မှုယုံကြည်လို့ပဲဒီနေ့ကကြီးတစ်ခုလုံးပေးထားတယ်ပေါ့နော်ဆိုတော့နင်းသွေးအနေနဲ့ဒီတာဝန်ကိုကျေအောင်လုပ်ရမယ်ပြီးတော့ကိုလိုချင်တဲ့နေရာတစ်ခုအတွက်ပေါ့နော်အခုဆိုလို့ရှင်လဲနင်းသွေးရ Miss Universe မြန်မာနေရာရနေပြီဆိုတော့ဒီနေရာနဲ့တန်တဲ့ပေးဆက်မှုတွေနဲ့ဒီနေရာနဲ့ထိုက်တန်တဲ့ဒီဘယ်လိုပြောရမလဲစူးစမ်းမှုတွေကတော့ရှိရမှာပဲပေါ့နော်အဲ့ဒီအတွက်ပဲနင်းသွေးဒီနေရာနဲ့တန်တဲ့ဟာတွေငါဒါကိုလုံးမဖြစ်မယ်ဒီနေရာနဲ့တန်တာကိုငါဒီလိုမျိုးစူးစမ်းမှဖြစ်မယ်ဆိုတဲ့စိတ်နဲ့ပဲနင်းသွေးပြိုင်နေရပေါ့ဟုတ်ရေဖန်မှုနေနဲ့အသားကျတယ်ဆိုတာကတော့ဟိုဘယ်လိုပြောမလဲအခုဒီ Miss Universe မြန်မာဖြစ်လာမှာမဟုတ်ပေါ့နော်နင်းသွေးတို့ဒီအရင်တော့ကဟိုဒီတခြား career မှာနင်းသွေးအရင်တော့ဆိုင်ဖွင့်တဲ့ဆိုင်ဖွင့်တယ်ဆိုတဲ့ career မှာတော့လည်းပတ်ဝန်းကျင်ကပြောကြတာပဲဟုတ်တယ်မလားပတ်ဝန်းကျင်ဆိုတာကတော့အမြဲတမ်းပြောနေကြတာရှိတယ်အခုဒီ public figure လို့ဖြစ်လာတဲ့အပေါ်မှာလည်းပို့ပြီးတော့ဟိုပြောလာကြတယ်ဗောနောကိုကလည်းနိုင်ငံကုံဆောင်ရမယ့်တယောက်လူတယောက်ဖြစ်လာတယ်ဆိုတော့နင်းသွေးနေနေဝေဖန်မှုတွေကိုဘယ်လိုမျိုးစိတ်ဟိုဟာဖြစ်လဲဆိုတော့ဝေဖန်မှုတစ်ခုခံရရင်တော့ကိုကစိတ်ထဲမှာဝမ်းနည်းတာတို့စိတ်မကောင်းဖြစ်တာတို့ရှိရဗောနောဒါပေမဲ့နင်းသွေးကဘယ်လိုလုပ်လဲဆိုတော့တကယ်ကိုတိကျတဲ့ဝေဖန်မှုပေါ့ဥပမာနင်းသွေးရအခု body structure ကောက်ကြောင်မလာဘူးပေါ့နော်ခါတုတ်တယ်ပါဆိုတော့ okay ရတယ်အဲ့လိုမျိုးဆိုလို့ရှင်နင်းသွေးအလုပ်လုပ်ပြီးစိတ်ဖြည့်တယ်ဥပမာအလုပ်လုပ်တယ်ဆိုလို့ရှင်လဲ gym ဆော့တာမျိုး diet လုပ်တာမျိုးငါဒီလိုမျိုးငါဒါတကယ်မလာဘူးလေကိုကိုကလည်းသိတယ်ဆိုတော့နင်းသွေးလက်ခံပြီးတော့နင်းသွေးအလုပ်လုပ်ပြီးတော့စိတ်ဖြည့်တယ်ဒါမဲ့အဲ့လိုမျိုးတိကျမှုမရှိတဲ့ဝေဖန်မှုတွေကွာဟိုသိရမလားဟိုသူတို့ကိုယ်တိုင်တော့ဟိုဟိုဘာပြောချင်လဲလဲမသိဘူးနင်းသွေးကိုဟိုတည်မလားမုံနဲ့စိတ်နဲ့တတ်တဲ့ဟိုလောက်ဖြစ်နေကြတဲ့လူတွေလည်းဝေဖန်နေကြတဲ့လူတွေလည်းရှိရပါတော့အဲ့လိုမျိုးဆိုလို့ရှိရင်နင်းသွေးကစိတ်ထိခိုက်တယ်ဆိုလို့ရှိရင်စာဖတ်ပြီးရောဖြေတယ်။အဲ့လိုမျိုးနင်းသွေးအတွက်ကိုစိတ်ခွန်အားဖြစ်စေမဲ့စာတွေဖတ်ပြီးရောနင်းသွေးစိတ်ဖြေတယ်ဟုတ်